还有混了进来啥孩子，俺们那班说的欧米啥的，现在那里要有有信心嘛，就大爱听别人说的，好啥劲弄啊，所以你得蒙回路，就大有票比刀差不来的，不给他都不用给你摘的，七十八的啥啦摘的。Bodybuilder တယောက်အနေနဲ့ trainer တယောက်အနေနဲ့ရက်တီးဖို့ဆိုတာငါတို့နိုင်ငံမှာမလွယ်ဘူးကွာအထူးသဖြင့်မင်းဆိုဒီဆရာဝန်ဆိုတဲ့အလုပ်ကြီးကိုထားခဲ့ရတာဆွန့်လွတ်ခဲ့ရတာပေါ့နော်အဲ့ဒီတော့အိမ်နဲ့အတိုက်ခံလုပ်ခဲ့ရတယ်ရောရှိလားအဖေကသူကသူ့ဟိုငယ်ဘဝဖြတ်သန်းလာပုံစံတိုင်းပဲကိုယ်ဝါသနာပါကိုယ့်ကိုတေချာလုပ်အဲ့လိုပေါ့ဟိုလိုလိုဒီလိုလိုမလုံးနဲ့ပေါ့နော်သူကသူကအဲ့လိုအပြက်ပဲပြောတာအော်ဟိုဖြစ်ဖြစ်မဖြစ်ဖြစ်ကိုရောက်တဲ့အထည်ရောက်အကောင်းဆုံးပေါ့နော်ဟိုကိုအကောင်းဆုံးပြီးနိုင်တော့ပြီးပေါ့သူကအဲ့လိုပြောတာပေါ့အမေပေါ့အဓိကအမေရောက်နှစ်မျိုးတယ်ပေါ့တကယ်သူကတော့ဒီကနေပြီးတော့ဟို MLE ဘာဖြစ်ဒါမှမဟုတ်ဟို UK ဘက် Black Belt ဖြစ်သွားပေါ့နော်ဒါပေမဲ့ငါကြောက်ဘယ်လိုစဉ်းစားလဲဆိုတော့ဟိုငါတော့ညီကိုနှစ်ယောက်ပဲရှိတာပေါ့ညီကိုနှစ်ယောက်ပဲရှိတော့သူတို့ကလည်းဘာပြောဟိုအသက်ကြီးတာပြီဆိုတော့ဒီမှာဟိုတခြား business တွေ brand ကလည်းဘယ်သူမှမရှိဘူးဟိုငါညီရလည်းအဲ့လိုမျိုးသူကလည်းအရန်ငယ်ပြီး9နှစ်10နှစ်တော့กว่าတော့အဲ့လိုဆိုတော့တချို့ကိစ္စအကြောသူတို့နှစ်ယောက်ထဲနေတာအဆင်မပြေဘူးပေါ့နော်အဲ့လိုဥမာနောက်ဆုံးအသေးအဖွဲ့ပြောရင်စီခံပြရတဲ့ကိစ္စအစားတည်းမသူဆုံးဆုံးဖြတ်လို့မရဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဟိုရတယ်ဟိုဟာစူးစမ်းပြီးလုပ်ကြည့်မယ်ဒါပေမဲ့အဲ့လိုသူကတော့ဆက်လက်ကျင်တော့တားတာပေါ့နှစ်မျိုးတာပေါ့အဲ့လိုအတိုက်ခံနေနေဖြစ်တာပေါ့နောက်ပိုင်းကျတော့ result တွေထွက်လာတဲ့ခါကျတော့သူလည်းတိတ်မပြောတော့ပါဘူးအဲ့လိုပြန်ပြောတော့ဘူးတော့နောက်ပိုင်းတော့ပြန်မပြောတော့ဘူးအားပေးလာရောရှင်းတော့အချပွဲဒီပိုင်းပါတော့ပူပြီးအားပေးအဲ့ခါကျအဲတော့ဆို live မှာသူ့အတန်ကြီးပဲဒါမဲ့အခုတတိရောဟိုဟာတော့ရှိရယ်စီးနဲ့ပတ်သက်တဲ့ဟာ refer တွေပေါ့ဒီဟိုဟာပေါ့ဟိုလောကဆိုအဲ gym border မှာပဲဒီ junior လေ Thailand ကအဲ IVF တွေဒီ IVF တွေကိုငါတို့ကဒီကနေ case တွေရှာပြီးတော့ပို့ပေးရပေါ့နော်အဲ့ဒါတွေလုပ်တယ်ပြီးတော့အခုဆိုရင်အမ် my girlfriend ကဟို aesthetic ဆိုတော့အဲ့ဒီဟာနဲ့ပတ်သက်တဲ့ဟာတွေအဲ့လိုနည်းနည်းဟွာပေါ့အဲခြေလမ်းနည်းနည်းဆနေပေါ့နော်ဟိုလိုကြီးတော့ physician ဘိုင်းတော့သွားလို့မရတော့ဘာလို့လဲဆိုတော့စဖတ်တာတအားကွာသွားပြီလေဒါပေမဲ့အဲ့လိုမျိုးပေါ့ branch အခွဲလေးတွေပေါ့ branch အခွဲလေးမှာ nutrition နဲ့ဆိုင်တဲ့ဟာလေးတွေခုနကအဲ့လိုမျိုးအဲစီးုံစီကန်းကိုလိုအပ်တဲ့ဟိုဟွာပေါ့ဒီ investigation တွေကြည့်ပြီးလွှဲပြီးတာတွေအဲအဲ့အရာတွေကတော့ side job အနေနဲ့လုပ်သေးတယ်ဟိုအရန်ရောဟိုစိတ်ဝရတော့မဟုတ်ဘူးလုံးဝကြီးတည်ရမလားလုံးဝပြီးတော့ကိုယ်ကိုယ်တိုင်ကလည်းဟို check up တွေလုပ်ရတာကို check up တွေလုပ်ရတယ်ပြီးတော့ client တွေပြီးတော့ player တွေကိုလည်း check up တွေလုပ်ပြီးတော့တော်တော်တော့ keep it dash ဖြစ်သေးရေပေါ့ Steve ဆိုတာပြောခဲ့တယ်လို့ပဲဒီ bodybuilder တယောက်ဖြစ်ဖို့ကတော့အချိန်နေပတ်စံနေစွန့်လွှတ်ရတာတွေအများကြီးရှိရယ်ကွာ Steve ဆိုအခုနိုင်ငံလည်ရွေးစင်လည်းဖြစ်နေပြီဆိုတော့ဒီလိုမျိုးငွေရေးကြေးရေးအထောက်ပံ့ကြတော့ဒီစတီရိုကိုဖက်ဒရေးရှင်းအနေဘယ်လိုမျိုးထောက်ပံ့တာရှိလဲအဲ့ဒါအကြောင်းတော့ဘယ်လိုရှိလဲဆိုတော့သူတို့ကအကယ်လို့ဟိုဟာကိုယ်ကိုကျွေးလိုက်ပြီပေါ့နော် selection ဖြစ်သွားပြီဆိုရင်တော့သူတို့ကတခါကမ့်လေးကိုခေါ်သွင်းတယ်တွင်းပြီးတော့သူတို့လိုအပ်တဲ့ budget တွေသူတို့ပေးတယ်ပြီးတော့ protein တွေဒီတခြားဟိုဟာအသုံးဆောင်နေပြီးတော့ဟိုနေရာထိုင်ခင်းပေးတယ်ပြီးတော့အဲ training တွေလည်းပေးတယ်ပေါ့အဲ့ဒါတွေအကုန်ပေးတယ်ဒါပေမဲ့ကျန်တဲ့အချိန်ကတော့သူကဒီ body building သဘောတရားတော့ကျန်တဲ့အချိန်ကျကိုယ့်အကူကစားရတာကိုယ့်အကူလေ့ကျင့်ရဖြစ်တဲ့အတွက်အဲ့အချိန်ကကုသသားနဲ့ကိုယ်ပဲကိုယ့်အကူစားရင်စားတဲ့လောက်ကုန်မယ်အဲအဲ့လိုပြောနော်အဲ supplement တွေဝယ်ဝယ်လောက်ကုန်မယ်ကိုကြီးရင်ကြီးရင်လောက်ကုန်မယ်ပေါ့နော်ငါတို့ဆို calorie intake အရန်များကွာအရန်များအဲတနေ့တနေ့ကို correlation နဲ့ခွဲစားရတယ်ဆိုရင်အဲဆိုရင်အရန်ဟိုဘာပြောကုန်တယ်ပေါ့နော်ဒီကြက်သားဘူးတွေအဲအမ်ဒီว่าตะชา super full high เนาะไอ้พวกนี้ไฮจ้ะกုံเลย supplement เนี่ยกုံเลยยังกုံเลยงารู้ว่าเปลี่ยนออกล่ะกว่าเปลี่ยนออกล่ะไปสู้ตรุสุชาเลยสุชาไอ้เฉยนี้ဆိုရင်တော့งารู้ไอ้ห่าကိုเปลี่ยนပြီးတော့နောက်တစ်ပွဲအတွက်เปลี่ยนပြီး invest လုပ်တယ်เออปฐมาဆိုရင်300 ดุริยา80 350ไอ้လိုမျိုးရောสุชาတယ် typical ဒီမှာဆိုရင်งาတော့ဘယ်လိုလဲဆိုတော့ဒီဟိုပေါ့ဒီ calorie intake ကိုဟွာပေါ့ဒီအများဆုံး high protein diet နဲ့ပဲသွားပါเนาะไอ้ high protein diet နဲ့ပဲသွားတယ်ပြီးတော့ဒီကာဘိုဟိုက်ဒရိတ်ကိုကြောက်ငါတို့ဒီဘက်ကဖက်ဒရေးရှင်းသူကအမြဲဟိုလူခေါ်ပြီးစစ်တယ်သူကခေါ်ပြီးစစ်ရတဲ့အကြောင်းရင်းရတယ်သူကဟိုနိုင်ငံတော်ကယူထားတာဆိုတော့သူကဘယ်လိုပြောမလဲပြန်လာတဲ့အချိန်မှာစုမပါရင်အဲဟိုမျက်နှာပန်းမလှဘူးအဲတော့အဖွဲ့ချုပ်ကအများကြီးရှိရဦးလီလော်တည်ရမလားလို့ဘီလီရဲ့ဘာညာရှိတော့အဲ့ဒီကြားထဲမှာလည်းမျက်နှာပန်းလှဖို့လိုတယ်အဲ့လိုဆိုတော့
तो आ सिद्ध है खा जाए तो लो जाओ बोलने सदाई सदाई सिद्धा ऐसे ऐसे तो उमा बुए नी डाली तो पैदा खा कॉली अलग जो कॉविंग ये बिया रे मासे ब्लाउ कॉल ने सो ऐ कुना अलग जो ताये साये खा जाए कुआ जैसा ने ने उत्तर डाओ जैसा ने डाले सब ब्लू ले सो कुआ उमा कैलोरी कुआ तकु बो न थाऊ आ तो नो साये साबे में तो लो ती श्वेत चीड़ नी थाऊ चीज़ ने सो ये ngaro wa ai kilo pyan mi ka sa de pyan mi ka sa pyan shot la ya de me lo ngaro wa sai tat twa sai tat pi yo ma di 3 bat 4 bat law alu cha ma di cups index ko shot pi yo ti ya ma ho ti saut tha ya ha de pyan mi yo khwe thau aw no ai kuna alu cha ko wa belo le so ne ne di ho kaung na ho kaung ne kaung na ho kaung le so a mye ne thain pit twa ba no dai me size ti ba ye cha ne saka pyo wa da ba ho so wa di bugging ha taim shi lo အဲ့လိုဆိုငါတို့ကအဲအဲ့ငါတို့ကနောက်ပိုင်းကျတော့ဂျောနဲ့တော့ဘယ်လိုလဲဆိုတော့10ကီလိုလောက်ကိုဟာဟာထားတယ်9ကီလို10ကီလိုလောက်ကိုအဲ့လိုဟာထားပြီးတော့မှတကယ်တမ်းကန့်ဝင်ပြီဆိုရင်အဲ့ကီလိုခေါင်းထဲမထည့်နဲ့အဲ့ဒါအခုကျပြီဘာလို့လဲဆိုအများနဲ့ဒီ body fat percent အောင်တို့က 10% အောက်လောက်ပဲတို့ကတို့ချင်တာအဲ့လိုဒါဒါတော့ဒီကရှိတဲ့ဟိုအစင်လာပေါ့နော်အဲ့ foundation နဲ့စားရခါဆိုငါမနက်ပိုင်းဆိုရင်အုံမီးစားတယ်အမေစားပြီးတော့ channel နဲ့တရားယူယူရှင်းရှင်းပဲစက်သားရဲ့ထမင်းရယ်ဆွဲတာစက်သားထမင်းစားတယ်ပြီးတော့ဒီ go fat တွေဖြစ်တဲ့ဒီ salmon စားတယ်ပြီးတော့အကယ်လို့အကယ်လို့ဟိုဘောဒီ heavy lifting လုပ်ရမယ့်ရက်တွေဆိုရင်တော့ဒီဟို beef တွေပါ beef steak တွေပါထည့်စားတယ်အဲ protein ကအမြဲပြောင်းပြီးရယ်အငါကဟိုဟာကြတော့ carbohydrate ကြတော့ထမင်းမြူပဲစားတယ်ပေါ့ဟိုဟာပေါ့ဘယ်လိုကစုံစားရင်တော့ပူကောင်းတာပေါ့နော် complex ဖြစ်တော့ပြီးတော့အရင်လည်းတက်တာမမြင်ဘူးဒါပေမဲ့ငါကြတော့ဒီ client နေရှိတဲ့ခါကျတော့အဲ့ကစုံကြီးထိုင်ွားနေလို့ဆေးမပြေဘူးအဲ့နဲ့အဲ့လိုမျိုးအရင်တော့ဆိုဘယ်လောက်ဆိုးလဲဆိုတော့အဲ့ house ဆင်တော့ဆိုရင် intake မဝင်လို့ကျသားကိုဖြောပြီးတောက်ချပလိုက်တာဒါပေမဲ့ဟိုဟာပေါ့ဟိုဟာပေါ့ငါတို့ကဟိုဟာ whey protein နဲ့ masking လုပ်လိုက်တာပေါ့ whey protein အနံ့နဲ့ပြီးတော့နည်းနည်းပါးပါသိရမလားဟိုအမွေဟင်းခက်အမွေကြိုင်နည်းနည်းပါးထဲထဲပြီးတော့တစ်ခါရေမိုးချလိုက်တာပြီးတော့ဒါပေမဲ့အဲ့အားလည်းမကောင်းပါဘူးဘာလို့လဲဆိုတော့သိရမလားအန်ဇိုင်းကဒီ wine နဲ့ထွက်မဲ့ဟာလည်းရှိသေးတယ်အဲ့ဒါတခုမှမထွက်တော့ဘူးလीပြီးတော့နောက်တစ်ခုကဟိုအယမ်းမြန်တော့ bloating ဖြစ်တာပေါ့ဖိုက်ကပြီးတော့ပြိုင်ပွဲပြီးတော့လို့စားရနေတယ်ပြန်စားပြီးတော့ rebound ဖြစ်တာပေါ့နော်ပြန်ပြီးတော့ဝလာတာမျိုးတွေ muscle mass ကျသွားတာမျိုးတွေရောရှိလားအဲ rebound ပြန်ဖြစ်တယ် rebound ပြန်ဖြစ်တယ် rebound ပြန်ဖြစ်တာဟိုဟာတော့ပေါ့ဟိုဟာတော့နှစ်ပတ်သုံးပတ်လောက်တော့အဲ rebound effect တော့ရှိအဲ့တော့ပြိုင်ပွဲတောက်လျှောက်ကဘယ်ဒီမစားပဲစိတ်တွေပါထိန်းချုပ်ထားတော့အဲ့လိုပြိုင်ပွဲပြီးသွားတဲ့အခါမှာစားခြင်းနဲ့ cheat meal တွေပါတွေရှိလား cheat meal ဆိုရင်ငါကဟိုကြိုက်တယ်လေငါအဲ့လိုဒါပေမဲ့ cheat meal ဆိုရင်စိတ်တော့ cheat meal နဲ့ဟိုဆို protein များမှာပေါ့ဟိုဆိုငါအကင်ဟိုမူကထလိုမျိုးအကင်တွေကြိုက်တယ်လို့ cheese တွေပါနဲ့စားတာကြိုက်တယ်အဲ့လိုမျိုး hot pot တို့ပါကြိုက်တော့အဲ့တွေကိုစားတယ်အဲ့လိုအရင်စီအရင်ကြော်တဲ့ဟိုခေါင်းဆွဲကြော်ကြတာအဲ့လိုမျိုးသိမ့်ကြတယ်။ငူရေကမကြိုက်တာအဲ့ဒါကြောင့်။အဲအဲ့လိုမျိုးအဲအဲ့လိုမျိုး hot pot အကင်အဲ့လိုမျိုးစားရပြီးတော့တခါကျအဲ့လိုဟိုပျော်ဟွာကြိုက်တယ် spaghetti ရမ်းကြိုက်တယ်။အဲ spaghetti ကအမှန်တော့ချီမီထဲမှာတော့ဟိုဘယ်လိုပြောမလဲချက်တဲ့ပုံမူတရားပေါ့နော်။အဲဟိုပါတဝက်မပါတဝက်ပေါ့ spaghetti ရအောင်။ဒါပေမဲ့စားတယ်ပွဲပြီးတော့အဲအရင်ဆုံးစားတယ်အဲစား carbonara ပါ。So yeah, that's it.